အားလုံးပဲမင်္ဂလာပါ Test Time မှာ YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ ရှေ့ဗီဒီယိုမှာတော့ Excel မှာ Hello World program လေးတစ်ခုဘယ်လိုရေးဆွဲရသေးလဲဆိုတာကိုကျွန်တော်တို့လေ့လာခဲ့ပြီးသားဖြစ်ပါတယ်ခုဗီဒီယိုရဲ့မှာတော့ကျွန်တော်တို့ Hello World program မှာကျွန်တော်တို့လှုပ်ဆောင်ချက်ရဲ့နာမည်ကို Hello World ဆိုပြီးပေးထားခဲ့တာရှိပါတယ်အဲ့ဒီ Hello World ဆိုတဲ့လှုပ်ဆောင်ချက်ရဲ့နာမည်ပြီးတဲ့အခါမှာကျွန်တော်တို့အနေနဲ့သိထားတဲ့အချက်လေးတွေရှိပါတယ် naming system ကိုဒါလွဲပြီးတော့ပေးခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ program က run လို့ရမှာမဟုတ်ပါဘူး error တွေပေါ်နေမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ naming system ပြီးတဲ့အခါမှာသိထားတဲ့ rule လေးတွေကိုကျွန်တော်တို့ module 1ရဲ့ lesson 3အနေနဲ့လေ့လာရမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ module 1ရဲ့ lesson 3မှာ naming system နဲ့ပတ်သက်ပြီးတော့အသေးစိတ်လေ့လာမှာဖြစ်တဲ့အတွက်ကြောင့်ပထမဆုံးအချက်အနေနဲ့ကတော့ကျွန်တော်တို့လှုပ်ဆောင်ချက်တစ်ခုကိုနာမည်ပေးတဲ့အခါမှာဒီလှုပ်ဆောင်ချက်နာမည်ရဲ့ရှေ့မှာကဏ္ဍအနေနဲ့စတင်လို့မရပါဘူးဒီမှာကျွန်တော်ဥပမာပြထားတဲ့အတိုင်းပါပဲ Hello World ဆိုတဲ့ရှေ့မှာ7 Hello World ဆိုတာနေတာကျွန်တော်တို့ naming system မှာနေပါပြီဒီ naming system မှာနေတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ program run လို့ရမှာမဟုတ်ပါဘူးနောက်12 world လည်းအတူတူပဲ2လည်းအတူတူပါပဲဒီလိုမျိုးကျွန်တော်တို့လှုပ်ဆောင်ချက်ရဲ့နာမည်ပြီးတဲ့အခါမှာကဏ္ဍတွေကိုရှေ့ရထားလိုက်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ naming system မှာနေပါတယ်အဲ့လိုမထားရပါဘူးနောက်တစ်ချက်အနေနဲ့ကတော့ကျွန်တော်တို့ alphabetical character တွေ start ဖြတ်ရပါမယ်အဲ့ဒါဘာကိုပြောရလဲဆိုလို့ရှိရင်ကျွန်တော်တို့ A to Z အကြီးအသေးကြိုက်တာဖြစ်လို့ရတယ်ဒါပေမဲ့အင်္ဂလိပ်ရဲ့ခေတ်အရာတွေကဖြစ်ရမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကတော့အဲ့ဒီ character တွေရဲ့နောက်နဲ့အလယ်တွေမှာတော့ကဏ္ဍတွေထည့်လို့ရပါတယ်ဒီ example မှာကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ hello 2023နောက်တစ်ခုမှာဆိုလို့ရှိရင် hello 23 world hello 2စသဖြင့်ပေါ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ hello ရဲ့နောက်မှာကဏ္ဍထည့်ထားတယ် hello world ရဲ့ကြားမှာလည်းကဏ္ဍထည့်ထားတယ် hello ရဲ့နောက်မှာ2ဆိုတဲ့ကဏ္ဍထည့်ထားတယ်ဒီလိုပဲကျွန်တော်တို့ alphabetical characters တွေရဲ့နောက်မှာတော့ကဏ္ဍတွေထည့်လို့ရတယ်အလယ်မှာလည်းကဏ္ဍတွေထည့်လို့ရတယ်သူတို့ရဲ့ရှေ့မှာသာကဏ္ဍတွေထည့်လို့မရတာဖြစ်ပါတယ်နောက်ဆုံးတစ်ချက်အနေနဲ့ကတော့ကျွန်တော်တို့ full stop တွေထည့်လို့မရပါဘူး full stop ထည့်မရဘူးဆိုတာကိုကျွန်တော် example မှာပြပေးထားပါတယ် hello ရဲ့နောက်မှာကျွန်တော် full stop လေးချထားတယ်ဒါဆိုရင်ကျွန်တော်တို့ရဲ့ naming system မှားယွင်းနေပါပြီဒါကြောင့်ကျွန်တော်တို့ run လို့ရမှာမဟုတ်ပါဘူးနောက် hello world ရဲ့ကြားမှာလည်းကျွန်တော် full stop လေးချပြထားတယ်နောက် hello ရဲ့ရှေ့မှာလည်း full stop လေးချပြထားတယ်ကျွန်တော်တို့ဒီမရဘူးဆိုတဲ့ဥစ္စာတွေကိုကျွန်တော်တို့အလယ်မှာလည်းမရဘူးရှေ့မှာလည်းမရဘူးနောက်ဆုံးမှာလည်းမရဘူးဆိုတော့ကျွန်တော်သိသိချင်တဲ့အတွက်ကြောင့် example လေးတွေမှာကျွန်တော်အဲ့လိုလေးတွေပြပေးထားတာဖြစ်ပါတယ်ဒီကဏ္ဍမှာကြည့်လိုက်မယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီမှာ7 12 2စသဖြင့်ပေါ့ဒီကဏ္ဍတွေကိုလည်းကျွန်တော်နောက်မှာထားလို့ရှိရင်တော့ထားလို့ရတယ်အလယ်မှာထားမယ်ဆိုရင်ထားလို့ရတယ်ရှေ့မှာထားလို့မရဘူးနောက်ဒီမှာကြည့်မယ်ဆိုရင်တော့ full stop ကတော့ကျွန်တော်ဘယ်နေရာမှာကျွန်တော်ထားလို့မရတဲ့ symbol လေးတစ်ခုပဲဖြစ်ပါတယ်နောက်ဆုံးတစ်ချက်အနေနဲ့ကကျွန်တော် special characters တွေဖြစ်ပါတယ် special characters ဆိုတဲ့နေရာမှာကျွန်တော်သုံးနေကြဖြစ်တဲ့ Gmail ဖွင့်တဲ့အခါမှာသုံးတဲ့ add တွေပါမယ်နောက် exclamation mark တွေပါမယ်ဒီမှာပြထားတဲ့ hash တွေပါမယ် dollar sign တွေပါမယ် percent တွေပါမယ် and တွေပါမယ်စသဖြင့် special characters တွေကိုကျွန်တော်တို့ရဲ့ naming system မှာထည့်သွင်းသုံးလို့မရပါဘူး special character လို့ခေါ်တယ်လို့ unknown character လို့လည်းခေါ်ပါတယ် example မှာကြည့်လိုက်မယ်ဆိုရင် hello s hello dollar war နောက်တစ်ခုကတော့ and hello ဒီမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီသင်္ကေတလေးတွေကိုထည့်ထားတာဖြစ်တဲ့အတွက်ကြောင့် special character တွေထည့်ထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ naming system မှာရွေးနေမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီမှာပထမအချက်အနေနဲ့ပြန်ပြီးပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ပေးလို့တဲ့ naming system ရဲ့ရှေ့မှာကဏ္ဍတွေပါလို့မရဘူးဒုတိယတစ်ချက်အနေနဲ့ဆိုလို့ရှိရင် alphabetical character တွေဒါဖြစ်ရမယ်တတိယအချက်အနေနဲ့ဆိုလို့ရှိရင် alphabetical character တွေရဲ့နောက်မှာအလယ်မှာကဏ္ဍတွေထည့်လို့ရတယ်နောက်စတုတ္ထအချက်အနေနဲ့ပြောရမယ်ဆိုလို့ရှိရင် full stop တွေပါလို့မရပါဘူးလုံးဝပါလို့မရတာဖြစ်ပါတယ်နောက် number 5အနေနဲ့ကတော့ special character တွေ unknown character တွေပါလို့မရပါဘူးဟုတ်ကဲ့ကျွန်တော်တို့ဒါဆိုလို့ရှိရင်တော့ naming system မှာဘယ်ဟာတွေပါလို့ရတယ်ဘယ်ဟာတွေပါလို့မရဘူးဆိုတာသိပြီးသွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီ naming system ပေးတဲ့အခါမှာသိထားတဲ့၅ချက်ကိုကျွန်တော်တို့ Excel မှာတစ်ခုချင်းစီကိုကျွန်တော်တို့ရေးပြပြီးတော့မှလက်တွေ့ပြသသွားမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ Excel တွေကိုသွားလိုက်ရအောင်Excel တွေကိုရောက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ code တွေရေးမှာဖြစ်တဲ့အတွက်ကြောင့်ပုံမှန်တိုင်းပဲ developer တွေကိုသွားမယ် view code ကိုသွားမယ်ဟုတ်ကဲ့ကျွန်တော်တို့ပထမဆုံးအနေနဲ့ကတော့ကဏ္ဍတွေပါလို့မရတာဖြစ်ပါတယ်ခုနေ့ကကျွန်တော်ပြခဲ့တာကတော့ကျွန်တော်တို့ set routine function ဖြစ်ပါတယ်ကျွန်တော်အဲ့ဒါလေးနဲ့ပဲပြန်ပြီးတော့ပြပေးပါမယ်ကျွန်တော်တို့ဒီမှာပထမဆုံး example မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ7 hello world ဆိုပြီးရှိပါတယ်ဒါလေးကိုကျွန်တော်ရိုက်လိုက်ပါမယ်7 hello world ရိုက်ပြီးရတယ်ကျွန်တော်ခုနေ့ကအတိုင်းပဲခွန်းစားကွန်ပိတ်လေးထားမယ်ပြီးရင် enter ကောက်ကြည့်လိုက်မယ်ဒီမှာ error ဖြစ်နေပါတယ်ဒါဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ naming system မှာရွေးနေတာဖြစ်တဲ့အတွက်ကြောင့် run လို့မရတာဖြစ်ပါတယ်
နောက်တစ်ခုအနေနဲ့ကတော့ alphabetical character တွေသာဖြစ်ရမှာဖြစ်ပါတယ်ဒါပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာသိတာပါတယ် self ဒီမှာ hello world ပြီးရင်ကွန်းစားမယ်ကွန်းပိတ်မယ်ပြီးရင် enter ခောက်လိုက်တာ ਨੇ ဒါကျွန်တော်တို့ရဲ့ naming system မှန်ကန်ပါတယ်ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ဒီ hello world ဆိုတဲ့အထက်မှာကျွန်တော်တို့ alphabetical character လို့ခေါ်တဲ့ A to Z စလုံးတွေသာပါတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ naming system မှန်ကန်တာဖြစ်ပါတယ်နောက်တတိယတစ်ချက်အနေနဲ့ကတော့ alphabetical character တွေရဲ့ရှေ့မှာဖြစ်စေနောက်မှာဖြစ်ရှေ့မှာကတော့ကျွန်တော်တို့ကဏ္ဍနေထည့်မရတာကိုသိပြီးသွားပြီဖြစ်ပါတယ်ဒါပေမဲ့ရှေ့မှာထည့်လို့မရဘူးဆိုရင်နောက်နဲ့အလေတွေမှာတော့ထည့်လို့ရပါတယ်ဘယ်လိုလဲဆိုရင်ကျွန်တော်တို့ရိုက်ကြည့်အောင် set routine အလေမှာထည့်ပြပါမယ်ဒီမှာဆိုလို့ရှိရင် hello 23 wall ပြီးရင်ကွန်းစမယ်ကွန်းပိတ်မယ် enter ခောက်လိုက်တာ ਨੇ ကျွန်တော်တို့ရဲ့ naming system မှန်ကန်တဲ့အတွက်ကြောင့် run လို့ရတာဖြစ်ပါတယ်နောက်ဒါကျွန်တော်အလဲမှာထည့်ပြတာပါနောက်တစ်ခုအနေနဲ့ကတော့ကျွန်တော်ဘယ်မှာထည့်ပြမလဲဆိုလို့ရှိရင်အလဲပြီးသွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်နောက်ဆုံးမှာထည့်ပြပါမယ်ဒီမှာ set hello 2ဆိုပြီးတော့ရိုက်လိုက်ပါပြီးရင်ကွန်းစမယ်ကွန်းပိတ်မယ် enter ခောက်မယ်ဒါကျွန်တော်တို့ naming system မှန်ကန်တဲ့အတွက်ကြောင့် run လို့ရတာဖြစ်ပါတယ်နောက်စတုဒ္ဒအချက်အနေနဲ့ကတော့ကျွန်တော်တို့ full story ပါလို့မရပါဘူး full story ကတော့ဘယ်နေရာမှာပါလို့မရတဲ့ဥစ္စာတွေဖြစ်ပါတယ်ဒီမှာ hello hello full story ချလိုက်မယ်ချပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ကွန်းစမယ်ကွန်းပိတ်မယ် enter ခောက်မယ်ဒါကကျွန်တော်တို့ naming system အမှားကြီးသုံးထားတာဖြစ်တဲ့အတွက်ကြောင့်ဆက်ပြီးတော့မှ run လို့မရတာဖြစ်ပါတယ်နောက်ဆုံးတစ်ချက်အနေနဲ့ကတော့ကျွန်တော်တို့ special character တွေပဲဖြစ်ပါတယ်special character ဆိုတာတော့ဆောင်းတော့ကျွန်တော်ပြောခဲ့သလိုပဲ $sign တွေ and hash တွေစတာတွေကိုကျွန်တော် special characters လို့ခေါ်တာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော် set routine function တွေကိုပဲကျွန်တော် special character လေးတစ်ခုထည့်ပြီးတော့ရေးပြပါမယ်ဒီမှာဆိုလို့ရှိရင် hello world hello $world ဆိုပြီးရိုက်ကြည့်လိုက်ပါမယ်ဒီလိုရိုက်ပြီးသွားတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်ပုံမှန်အတိုင်းပဲဘယ်တော့ကွန်ပိတ်ပိတ်လိုက်မယ်ပိတ်ပြီးသားပြီဆိုရင် enter ခောက်လိုက်တာ ਨੇ ဒါကျွန်တော်တို့$sign တွေပါနေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ naming system ကြီးကလွဲမှားနေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အနေနဲ့ run လို့မရတာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ခုဗီဒီယိုကတော့ရှေ့ဗီဒီယိုမှာတော့ကျွန်တော်တို့ set function set routine function သုံးပြီးတော့မှ hello world program လေးရေးခဲ့တယ်ဒါပေမဲ့အဲ့ hello world ဆိုတဲ့ naming system လေးအကြောင်းကိုကျွန်တော်ရှေ့ဗီဒီယိုမှာတော့ရှင်းမပြခဲ့ဘူးခုဗီဒီယိုမှာတော့ကျွန်တော်တို့ naming system နဲ့ပတ်သက်ပြီးတော့တည်တင်ကြည့်လိုက်တဲ့အချက်လေးတွေကိုဝေမျှပေးခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်